Ini dunia lo sare. ตัวโดนน่ะตะคู่ๆจริงๆสิอ่ะปุ๊บซ่าไม่ดูถ้าไม่ตัวโดนน่ะผิดสรุปจังหวะดิบาเจ้าอย่างนี้สิมาดูเลยสรุปคลีดิจังหวะรู้เนี่ยคลีดิอ่ะเจ้าเนี่ยเตี่ยวไม่ดูจ้ะไม่ดูได้ญัตนาตัวจริงๆสิเลยไม่ดูได้อี้จริงๆสิเลยถ้าไม่ไอ้อย่างของจังหวะรู้อ่ะถ้าจ่ายตอตอนั้นสิแต่เฮ้โหตัวก็น่ะไม่ติดอย่างเลยเนี่ยก็อเส้นติดไม่อยากอู้เฮ้ตัวก็ไม่รู้ผิดเลยเนี่ยก็เดี๋ยวไล่ไม่ลงไหนอู้ล่ะซะแต่
ဘယ်လောက်စာတိုးလဲအငေကလုံးဝမလိုက်ဘူးအလုံးဝကိုစကားနားမထောင်အကြီးကအရန်လိမ့်မာတာစသဖြင့်သားသမီးတွေမှာလည်းကျွန်တော်တို့ကအဲ့လိုနှိုင်းရှင်ပြောလို့ရှိတယ်တကယ်တမ်းကျတော့ကျွန်တော်တို့အဲ့လိုနှိုင်းရှင်ပြောတဲ့အရာကကျွန်တော်တို့ကလေးတွေကမတိုးတက်စေတဲ့အပြင်တို့ရဲ့စိတ်ပိုင်းဆိုင်ရာလုံခြုံမှုရှိတဲ့အရာတို့စိတ်ကြစီတဲ့အရာတွေကိုဖြစ်စေပါတယ်ဒါကြောင့်မလို့ကျွန်တော်တို့ဒီဒီကလေးမတူညီတဲ့အရာတွေကိုကျွန်တော်လက်ခံရမယ်။တောင်းတဲ့တယောက်မတူဘူးဆိုတဲ့အရာကိုကျွန်တော်တို့သိရမယ်။တော့ကျွန်တော်လက်တောင်မှအတူရှိမတူညီတာ။ဆိုတော့ကျွန်တော်တို့ကလေးတွေကိုလည်းခုနကမတူညီတဲ့အရာနဲ့သူ့အရေးချင်းနဲ့သူရှိနေတဲ့အရာကိုကျွန်တော်တို့ကသူတို့အရေးချင်းကိုသိပြီးတော့မှအားပေးရမယ်။နှိုင်းရှင်ခြင်းကိုမပြုဘဲနဲ့ကျွန်တော်တို့ကောင်းမွန်စွာနဲ့ကိုယ့်ရဲ့ကလေးတွေကိုသူတို့ရဲ့အစွမ်းရည်တွေကိုမြင့်ပေးမယ်ဆိုရင်တကယ်ကိုပဲကောင်းမွန်တဲ့မိသားစုတွေနော်ကောင်းမွန်တဲ့ဆက်ဆံရေးတွေဖြစ်လာနိုင်မှာဖြစ်ပါတယ်လို့အဲကျေးဇူးတင်ပါတယ်နောက်တစ်ပတ်မှလည်းကျမတို့ပြန်တွေ့မယ်နော်ကဲဒိုနတ်လေးကတော့အရင်ပဲစိတ်ဝင်စားဖို့ကောင်းနေပြီကျမတို့စားလိုက်အောင်မယ်